ya
Non c'è po. Vediamo. Ma sì. Nenne di muene mengala, muene zwan. Hola. Muene zwan di ancora, da ozen zwan di nera. Nella. Ah? Oh, ma io. Lama. Keke keke. So in se giri ne. Gone goya. Gomma un po' nida poi. Di ma keke keke. Useno bukogu o la songa. ตัวอาสวยนูรีเลยดำเนี่ยแค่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 เนี่ยพอเดียวอุลีเดียวดอลีเดียวจูซับแบนซ่าลาจ้าเอาละมวยเนี่ยส่วนสุดาเร็ดดังอ้อเสียงส่วนบูมันดอกมันมาลุ้นเนี่ยนี่ละพอเดียวพอเดียวเนี่ยเลยด้วยเอาอุลีดอลีเดียเนี่ยเลยด้วยเอาอากูเรียมาเรียนี่เรียนเนี่ยเลยด้วยเอาสบิโรดูรูมันเดลี่เนี่ยแค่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 ลาจ้าแค่แค่เรื่องสุดาสวยจริงๆเนาะ แต่ก็ทั้งยังเอาเลยเอาจีแค่แค่ละไม่เบาวันนี้ดีมาเลยวันพุธวันนี้ได้เมียบีโรดาซาซาญาญาวันนี้เราจ้องด้วยยายอยู่ด้วยดูโจสองเบนนี่ละมันเลยมาซาเดนได้ดีรายได้จ้องเนี่ยมีบ้านเมกิฮารีอันนี้อาจจะชีวิตจีนยาดอเลยกูเนี่ยกูเยอะกูจ้องด้วยพ่อลาบีโรดส่งกันจ้า เช่นดามันนี่เรื่องส่วนจุ๊ยจ้าส่งกันจ้าวันดาเรเนาะไม่ทีนี้อามาพมุนเดียวเราดาวเซนส่วนดมุริยาบานขณะคิดได้ดมุริยาเรื่องเท่าเนาะมีเยอะสิ่งที่มันนั่งลงด้วยอามากะอารมณ์เยอะมีเลยต้นช่วยปูอันนี้เก็บมาสิจำมาบาสิเบี้ยเก็บมาสิยังเก็บมาสิสบิโร มุ่งเนื้อส่วนสกัดดูแลนะทีนี้อามาพยายามดาดนาเนี่ยจงใจลูกพยายามดาดนาทงการ์เรคิกากาลาดเมียมาดังอารอรุ่ยเลสจีดีเคดังกาโกงูอารุสวีปงีนุปงีจะปงีอารุยาปงีเรอารุเนียปงีเรที่ดีเหล่าเดียมันนี่เป็นเนี่ย พยาดาดนาเนี่ยจงใจรู้ดังกากงูอายุยาวสิเทมาแต่มีเลยต้นช่วยปุ๋ยนั่นเนี่ยเดี๋ยวมวยเนี่ยเมงลาคากาลาแต่ไม่ยานัยดังกากงูยาวดังกากงูดาดนาเนี่ยจงใจเด็กคิกากาลาแต่ไม่ยามาดาดนาวูท้าวบันรู้เรื่องสิจีนเอารู้เรื่องสิ เอลูนั่งลงด้วยบีโร่พยายามจะรณาเดียร์จะรณาดังอาจารณารู้กูอยู่อยู่ดีๆเลสโอโมชิโคโอกาดะกระโดดอยู่ที่ดีลาอยู่เอากระโดดจ้า Mengaligo,
Daba Mengali go long zong do and the genjin. Siwa Uzayaru gong de indaida inje twere wawa. This on yen zashi do gong jo chanda jetty mingala do go bezwan domunai babi. Tamo diaro on the di daba Mengali go. A long zong do and the genjin. Siwa Uzayaru gong de indaida inje twere wawa. This on yen zashi do. Gong jo chanda jetty mingala do go bezwan domunai babi. Dango shidan timbori ya dangaro ne di daba mingali go. Along zong do andi ye genyen ziwa uza yaru gong de. Dai da inje twere wawa di zong nyen zashi do. Gong jo chanda jade ye mingala do go bezwan do munai babe yi. Ido daba mingali gado laji di ne anyi. Along zong do andi ye genyen ziwa uza yaru gong de. Daida inje twere wawa di zong nyen zashi do. Gong jo chanda jade ye mingala do go bezwan do munai do. Paya yarana deya yarana danga yarana do go dara yujo lezo moyue. Shiko buzo punya manleyo. Karo jingo dujaya do yarana deya banama gama wazara gongmu kudo ganzirana. Damile madon shwe bong ui. Nanede mwene mingala kagala damaya nai. She was rather than a gong dong man and a guay and gang ava she thought the ladder on the do, Jen dong can you? Saudi agendi who thought the la good old ganzirana. The la night divi dangaro shendu nedua. Monia do swanka where chochen yada, tada do was a galuna agendi who thought. Pause and not ana gong who good old ganzirana. A two are them. Dadana, daddy, dandy, duka, barahida, barami, binya, dana, jow nai. Binya, dinja, yanka, keshi, do. Jong da, jong du, do, a, keke, meshi, vazi, jen, jung, ah. Binya, ye, berida, bin, jang, wait, a, dain, do, go. Tawara, wait, berida, bin, zai, tu, ludan, a, jen, di, hu, do. Amida, dana, gong, mu, gudo, ganzi, rana. Dangaro shindu nedu abye diyaro wo buzo di yiswan athen. Bizi leba lo nga nawa gama. Wetu ngwero go saka luran ajendi hudo. Amida dana gongmu kudo ganzirana. Damile madden madden shwebo ui. Nenede mwene mingala kagala damaya nai. Ade shizwa name ye yambe genjong gongmu mingala te bazi jen jo nga. She uzwa darana gong dong ma nendakwa inga nga ba shito dila ro nedu wo. Kan yu saudi a jen di hudo dila gudo ganzirana. Danga ro shindu nedu wa mo nedo swanke webo zen cho jen yada tada dugu. Sega lura a jen di hudo bozana dana gongmu gudo ganzirana. Ido bong at the end of the good old ganzir and I ya ya do jow. Tozir and I shen do rose in the jack on the Madon shui bong ui. A poor one at the jado, who mount do dock him more way. U down went, door sway went. A pay uzani u, may may door nine eat, lying do eat. The mele madon shui bong ui. Mwene mingala kagala, the maya night. Ade shizwa name ye yambe genyong gongmu mingala de bazi jen jung ha. Ido yi yue yue. Nanide mwene mingala kagala damaya nai. Luran ya do dana gudo saudi ya do dila gudo. Jana madaya do dama dawana gongmu gudo doi. Gudo doi po baga di. Nanide mwene mingala shen. Madun shui bong ui. Ade shi jen, sen la jen, chan da ji jen, kong a ji jen. Nyan bin nya ji jen bong nuku anu bho ji jen di hu to. A jodu dea ngā ba do gu po wa sa dan ya ji ja gong le ye. To se ra na shen du ra zin na ti ja gong to. Mat dun shui bong u nen da gua jen ne ne mao shi du ra zin ne gong da ne gong da mi do di.
ညဇွာဖရာသခင်၏လိုတော်ကြပရိယတိသာသနာတော်၏ကြီးပွားရေးပฏิပတ်တိသာသနာတော်၏ကြီးပွားရေးပတိဝေဒသာသနာတော်၏ကြီးပွားရေးတို့ကိုအာပိနိုင်ကြဆောင်ရွက်နိုင်ကြဂုဏ်ကြီးနိုင်ကြကျင့်ကြံနိုင်ကြသောသူတော်စင်နေကောင်းသားတွင်နေကောင်းသမီးတွင်သစ္စာရရွေအဆုံးစွန်သောဘဝ၌ပရိသန္တေမအိုရာမနာရာမသေးရာသစ်သော နိဗ္ဗာန်ချမ်းသာကိုရလွယ်ရောက်လွယ်မြတ်မောသူလွယ်နိုင်ကြသည်သစ္စေအဟံဗန္တေဤတရဏေနသဟပင်စသီလံဓမ္မံယာစာမိနှုတ်ခံကတ္တဝါသီလံဒေထမေဗန္တေဤအဟံဗန္တေ ဣဒရဏေနသဟပင်စသီလံဓမ္မံယာစာမိအနုက္ခံကတ္တဝါသီလံဒေထမေဗန္တေယမဟံဝရာမိဓမ္မဝရေထနမောတတဗုဂဝါတောအရဟတောသမ္မာသံဗုဒ္ဓတ္တ Dharanangisami, Dhamman Dharanangisami, Dhangam Dharanangisami. Dudiyambi, Bhodhan Dharanangisami, Dudiyambi, Dhamman Dharanangisami, Dudiyambi, Dhangam Dharanangisami. Dadiyambi Bodhandaranangisami Dadiyambi Dhammandaranangisami Dadiyambi Dhangandaranangisami Dadiyambi Bodhandaranangisami Dadiyambi Dhangandaranangisami Yehuzwa ဒရဏဂုံသုံးပါးစောင့်တည်ပြီးမတန်းရွှေဘုံဤဟိုသာအဖိုးဖွာအဖေမေတို့ကအနန္တငါးတရာဤမေတ္တာဓာတ်ကိုခံယူကြရအောင်အားလုံးလိုက်ဆိုကြဗုဒ္ဓတာဟံဗုဒ္ဓတာဟံဒီတလံ မေတ္တံကနာမိအေနာဂျီလင်သောမြတ်စွာဘုရားဤမြတ်စွာဘုရားဤမေတ္တာဓာတ်ကိုဘုရားတပည့်တော်တို့ခံယူပါ၏ဓမ္မတာဟံမေတ္တံကနာမိမြတ်စွာဘုရားဤ ဣန္ဒြာကြည်လင်သောတရားတော်မြတ်၏မေတ္တာဓာတ်ကိုဘုရားတပည့်တော်တို့ခံယူပါ၏သံဃတာဟံဒီတလံမေတ္တံကနာမိဣန္ဒြာကြည်လင်သောတရားတော်မြတ်၏ မေတ္တာဓာတ်ကိုဘုရားတပည့်တော်တို့ခံယူပါ၏ပါစရိယတာဟံဒီတလံမေတ္တံကနာမိဆရာသမားတို့၏အေးနာကြည်လင်သောမေတ္တာဓာတ်ကိုဘုရားတပည့်တော်တို့ ခံယူပါ၏မာတာပိတုတ်တာဟံဒီတလံမေတ္တံကနာမိ
ေနာကြည်လင်သောမိဘနှစ်ပါးတို့၏မေတ္တာဓာတ်ကိုခံယူပါ၏ဆောက်တည်ပါ၏ရှင်ဖယားတရဏဂမနံပရိဘုံနံဘာနာတိဘာတာဝေရမဏိသိခာပရံသမာရိယာမိအာဒိနာဒါနာဝေရမဏိသိခာပရံသမာရိယာမိကာမေတုမိစ္ဆာဇာရာဝေရမဏိသိခာပရံသမာရိယာမိမုဒဝါဒာဝေရမဏိသိခာပရံသမာရိယာမိဒုရာမေရယမစ္စဗမာရထာနာဝေရမဏိသိခာပရံသမာရိယာမိဦးဇင်းတို့မင်းကွန်းဆရာတော်ဘုရားကြီးရဲ့မေတ္တာဖို့ချူတော်တောင်းယူကြရအောင်အားလုံးလိုက်ဆိုကြသုံးရသာသနာသူတော်တရားတွေရာရှိတည်တံ့ရက်မာစေသုံးရသာသနာသူတော်တရားတွေရာရှိတည်တံ့ရက်မာစေအာလုံးသတ္တဝါလူနတ်များတွေအမြတ်တရားကျင့်ပါစေအာလုံးသတ္တဝါလူနတ်များတွေအမြတ်တရားကျင့်ပါစေတိုင်းသာတည်သူရှင်လူများကိုတရားမင်းများစောင့်ပါစေတိုင်းသာတည်သူရှင်လူများကိုတရားမင်းများစောင့်ပါစေရွာဖို့တင့်ရာယတ္တိတ္တမကောင်းစွာရွှေမိုးရွာပါစေရွာဖို့တင့်ရာယတ္တိတ္တမကောင်းစွာရွှေမိုးရွာပါစေသူမွန်လေးချက်ပန်းစင်လျက်မပြတ်သေးပါစေသူမွန်လေးချက်ပန်းစင်လျက်မပြတ်သေးပါစေလက်နဲ့တရားယောဂတရားအစာငတ်ဟုကတိသုံးသာโยลวากาโยลวากาพยาตะบิดอพยาตะบิดอตะบิดอมะโรตะบิดอมะโรสวนส่องหน่ายะบาโลอีสวนส่องหน่ายะบาโลอีละเนตตะทาละเนตตะทาโยกาตะยะโยกาตะยะอสางะหุอสางะหุกัจจีตุงจาตะบิดอมะโรโยลวากาโยลวากาตะมีเลမတွန်းရွှေဘုံဦးကောင်းမွန်စွာကျော်လွှားနိုင်ပါစေလက်နဲ့တရားယောဂတရားအစာငတ်ဟုကတိသုံးသာကျော်လွှားကသမီးလေးတွန်းရွှေဘုံဦးကျော်လွှားနိုင်ပါစေကျော်လွှားနိုင်ပါစေကျော်လွှားနိုင်ပါစေဤသို့သမီးလေးနှစ်နှစ်သေးမွေးနေ့မင်္ဂလာအကြောင်းပြု၍ဘုရားတပည့်တော်တို့ဆုတောင်းပါကုန်၏
Di darane nadaha binza dilandaru gangadawa bamade na dambarita. Zani. Damiye mai nane de muene bajang lo. ကိုလောက်တယ်လို့ကိုယ့်အကိုသိဖို့လိုတယ်ဟမ်ကိမ့်မုံလိယုံလောင်းနဲ့အာရတင်းတိမ်မနေပဲနဲ့ဖရာသာသနာနဲ့ယုံကြိုက်လို့တန်ငါကိုငိုကြီးမှန်ပြီးတော့ဆွမ်းဆက်ကလူရဏမို့လားအဲလိုနှလုံးသွင်းရမှာဟုတ်လားခေအားလျော်စွာကိမ့်မုံလိလေတာမွေးနေပဲလုံနေကြတာမို့လားဒီမှာတော့အဲလိုမဟုတ်ဖဲနဲ့ဖရာသာသနာနဲ့ယုံကြိုက်လို့ ဦးဇင်းတို့ကြောင့်ကိုတကူတကဒီမှာပညာသင်ကြားရန်ခက်ခဲရှိတဲ့ခြေရွာကအရှင်သာမဏေများကိုငါတို့ဆွမ်းတနတ်ဆွမ်းတထအာဟာရသစ်ပါစေလို့ဒီလိုရည်ရွယ်ပြီးတော့လာပြီးတော့လှုပ်တာမို့လားဟုတ်တယ်မို့လားသွန်ရွှေဘုံဦးဘုံကန်နဲတာမို့ဒီမှာသိလားဖိုးတွေရောဖွားတွေရောဦးလေးတွေရောဒေါ်လေးတွေရော မိတဲ့ငါးတွေရောသူ့ဘုန်းကံကြောင့်အကုန်ရောက်လာကြတာဟုတ်တယ်မို့လားအဲ့လိုဝမ်းသာဝမ်းသာထားမှာနော်မိဘနှစ်ပါးရောအဖိုးဖွားတွေရောဦးကြီးတော်ကြီးတွေရောညီအကိုတွေအမတွေရောဘယ်လိုရည်ရွယ်ချက်ထားမလဲဟမ်တမီးလေးသွန်ရွှေဘုံဦး အသက်ရှိဖို့ရေညှော်တွေးလို့တာဟုတ်လားကျမ်းမာဖို့ရေညှော်တွေးလို့တာနိဗ္ဗာန်ရောက်ရေညှော်တွေးလို့တာမွေးနေ့ပုံညတိရမှာဟုတ်လားအဲငါတို့ရဲ့နီလေးငါတို့ရဲ့သမီးလေးနှစ်နှစ်တည်းမွေးနေ့မင်္ဂလာခါကာလသမယမှာသမီးလေးသွန်ရွှေဘုံဦးအသက်ရှိပါစေကျမ်းမာပါစေ ဒုက္ခခတ်တဲ့ငင်းငင်းရာတဲ့နိဗ္ဗာန်ကိုရောက်ပါစေဒီလိုနှလုံးသွင်းပြီးတော့ဘုရားမူထာတန်ငါကိုယ်ကိုအာယုံထားပြီးတော့ဆွန့်ဆက်ကြရမယ်မိမိရဲ့မိဘရဲ့ရည်ရွယ်ချက်ကဒါပဲเนาะဟုတ်တယ်မို့လားเนาะကဲသမီးလေးသွန်ရွှေဘုံဦးနှစ်နှစ်တည်းမွေးနေ့မင်္ဂလာအခါကာလသမယမှာအာလုံးဖိုးဖွားတွေရော ဦးကြီးဦးလေးတွေရောကိုရီမတွေရောသွန်ရွှေဘုံဦးတွေဆူတောင်းပေးရအောင်เนาะလိုက်ဆိုအသက်ရှိဖို့ရေညှော်တွေးလို့သာကျမ်းမာဖို့ရေညှော်တွေးလို့သာနိဗ္ဗာန်ရောက်ရေညှော်တွေးလို့သာမွေးနေ့ပုံညပြုကြသူမှာ เสรณาแท้เสรณาแท้ต้องแจญญีสวาเสรณาแท้ตันตยาเยโลยีก้าวหมู่บาหุล่ะไอ้เนี่ยมาอุเซนโนเสรณาแท้ต้องแจญญีสวากระเดียบาเดียวราซานิเสรณาแท้ต้องแจญญีสวาหึหอดเด ငါတို့ရဲ့သမီးလေးငါတို့ရဲ့နီလေးငါရဲ့သုံးလနှစ်ထောင်နှစ်ဆက်သုံးတနင်္ဂနွေနေ့ကြရင်နှစ်နှစ်သေးတော့မှမင်းတို့ဖုံဖုံးစီကိုအစောကြီးဖိုးစောလန့်ရှောက်မင်းရောလန့်ရှောက်အော်ငါတို့ရဲ့သမီးလေးနှစ်နှစ်ငါရဲ့သုံးလမရောက်ခင်ကတည်းကငါတို့ရဲ့သမီးလေးရဲ့မွေးနေ့မှာဖရာမူထာတန်ငါတော်ရှင်သူမြတ်တို့ရော ရှင်သာမဏေတွေရောမိတ်ဆွေပေါင်းသင်းတွေရောဖိမှန်တကသည်ဥပြီးတော့ကြွေးမွယ်မွေးမွယ်လို့စိတ်ကူးနှလုံးသွင်းနေတာကအဲ့ဒါပုပ္ပဆေရနာပဲဟုတ်တယ်မို့လားအခုလက်ရှိကနေ့၅ရက်၃လအနှစ်ထောင်၂၃ဆန္ဒကြီးခွဲအချိန်မှာဘုရားမူထာတန်ငါတော်ရှင်သူမြတ်တို့ဟာမွန်မွန်မြတ်မြတ်စီမံထားတဲ့ဆွမ်းခဲပွဲဘောဇင်တို့ကိုဆက်ကလှူဒါန်းနေတာတွေကမုံစားစေရနာ
Oba Zerana, Moza Zerana, Neyadin, Mabidi Vene, Naru, Maya Dona, Natal Nasa, Don the Ningan, Nega, Pokoguna Dani Duka, Brahida Jama, Binya Dinja Nere, Shendamane Rigu, Naru, Swansaka Kayare, Piamuta Dangaro Rigu, Swansaka, Durangayare, Mesway Dengaha, Abounding Rigu, Paymandaga, Dubido, Tamin Ahara Rigu, Ekayare, look. Now, yeah, ne, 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 ne
န်နဲ့မတွန်းရွှေဘုံဦးဤမွေးနေ့မင်္ဂလာခါကာလသမယမှာမိမိတို့ရဲ့စိတ်ထဲမှာဝမ်းသာဝမ်းသာထားပြီးတော့အဲငါတို့ရဲ့ရွာဖုံးကြီးပဲငါတို့ရဲ့နေဖုံးကြီးပဲငါတို့ရဲ့အကိုဖုံးကြီးပဲလို့ဒီလိုလေးတဲ့နှလုံးမသွင်းပဲနဲ့ဘုရားသာသနာနဲ့ကြုံကြိုက်လို့ခေတ်ခါကာလသမယမှာငါတို့ကုသိုလ်လုပ်ခွင့်သမီးလေးသွန်းရွှေဘုံကိုအကြောင်းပြုပြီးတော့ဒါနဆောက်တည်ခွင့်သီလဆောက်တည်ခွင့်ဒါနပြုလုပ်ခွင့်ပိဋ္ဌာဝနာပွားများခွင့်ရတာပဲလို့ဝမ်းသာဝမ်းသာရှိမနေသင့်ဘူးလားဒါသွန်းရွှေဘူးဤသွန်းရွှေဘုံဤဘုံကံပဲဟုတ်တယ်မဟုတ်လားအဲကိုသမီးလေးကိုအကြောင်းပြုကိုနီးလေးကိုအကြောင်းပြုကိုရဲ့ဒူမလေးကိုအကြောင်းပြုပြီးတော့ယနေ့သာသနာနဲ့ဂျုံကြိုက်လို့ဂျုံတော့ဂျုံကြိုက်နေတာပဲလေဂျုံကြိုက်နေပဲလို့ဒီလိုနှလုံးသွင်းစိတ်ဓာတ်ပေါ်ဖို့ဆိုတာသရတရားလိုက်လိုက်လဲလဲထက်တန်စွာပေါ်ပေါက်လို့ရှိခဲ့လို့သရတရားဓာတ်ခံကောင်းလို့ဦးဇင်းတို့ပခုတ်ကူเจ้าကိုလာကတ်တာမို့လားတို့မန္တလေးမှာလည်းကတ်စရာအကြောင်းတိုက်တယ်မင်းကလည်းမင်းတို့စာသင်တိုက်တွေကတ်ခဲ့တာပဲငါတို့ကြားပါတယ်နော်ဝမ်းသာတယ်နော်ဘုံဘုံတို့ကတော့ဒီမှာပရိယတ္တိသာသနာဆိုပေမဲ့လို့ဦးဇင်းတို့ကတော့ပရိယတ္တိရောပရာဟိတာရောဟိုကြောညာဝဏ္ဏတော့မဟုတ်ဘူးဇာနေရမိမိလှုပ်တဲ့အလုပ်ပေါ်မှာသိစီခြင်းလို့ဒါဘုံဘုံတို့ရရွာရောအခြားသောရွာကကလေးတွေရောဒီမှာရှိပါပညာသင်ကြားဖို့ကစ္စနေယမသိနိုင်တဲ့အရက်ကကလေးတွေဘုံဘုံဒီမှာကျောင်းကဦးစိတ်တာပါလာအင်္ဂလိပ်စာတော်တော့သူအင်္ဂလိပ်စာသင်ပေးတယ်တပည့်တယောက်ကကွန်ပျူတာသင်ပေးတယ်ဟိုးရင်းနှောင်းကထိုင်းနဲ့ဂျပန်မှာသင်ကြားရေးဘက်မှာလုပ်နေတဲ့ဒူမတပည့်လေးကသင်ချာနိုင်ငံတကာအဆင့်ပုံစံနဲ့ဒီမှာသင်ချာသင်ပေးနေတယ်ရရွာမှာစိတ်ကြောင်းနွားကြောင်းနဲ့ဘဝအချိန်ကုန်မခံစေခြင်းလို့ဘုံမုန်းတို့ဘက်ကစေရနာနဲ့သူတို့ရဲ့တမွေဝမ်းကြောင်းပညာလေးတွေသာသနာဘောင်ထိကူးမယ်ဆိုရင်လည်းဒီမှာအခြေခံပိဋ္ဌံလေးတွေပရိယတ်တိအတွက်အခြေခံလည်းသစ်သလိုအသက်အရွယ်ကြီးရင်လာတဲ့အခါမှာဘဝအဖို့ဘုဒ္ဓေအသက်ကြီးလာရင်ဘဝအဖို့လိုတယ်သိလားဘုဒ္ဓေမနေ့ကခဏမွေးနေ့ဆုံးကတ်သွားတာဦးဇင်းလည်းဟိုဦးစိတ်တပါလာခိုင်းလိုက်တာဘဝအဖို့ရှိအောင်နေရဖို့ထိုင်တတ်ဖို့မိတ်ဆွေပေါင်းသင်ကိုသားသမီးတွေဘလောက်ရှိနေနေကိုယ့်ရဲ့ဖရာကုံတရားကုံတန်ခါကုံလေးပိဋ္ဌံလေးရွတ်ဆိုပွားများနေမယ်ဆိုလို့ရှိရင်အဲ့ဒါဘဝအဖို့ရှိတာပဲအသက်ကြီးလာလေသားသမီးတွေကကိုယ့်ရဲ့လုပ်ငန်းကိုင်ငန်းနဲ့ကိုယ့်ရဲ့အဖိုးနာကိုယ့်ရဲ့အဖွားနာမကတ်လို့ရှိရင်ဟိုစိတ်တူရတဲ့သိလားဘုရားစိတ်မတူနဲ့သူတို့မှလည်းသူတို့အလောက်ကိုင်းနေနဲ့လေမိတ်ဆွေအပေါင်းသင်နှောလက်မနေနဲ့ကိုရထားတဲ့ပရိပဌာန်ရုပ်ဖတ်တရဆယ်ပဲနေနေဘုရားကုံတရားကုံတန်ခါကုံသူ့ရဲ့ကြော်ပြီးတော့ယုံနိုင်ယုံနာဓမ္မသင်္ခါရတို့ဤသစ်မှုသက်မှုကိုဝိပဿနာအဆင့်အထိပဲနှလုံးသွင်းပြီးတော့ပဲဝိပဿနာရောက်အောင်အားထုတ်အားထုတ်အကယ်၍မှအဲ့လိုအားမထုတ်နိုင်မှုဆိုလို့ရှိရင်ပြိလေးရွတ်လို့ပဋ္ဌာန်းလေးရွတ်လို့ဘုရားကုံတော်လေးပရိစိတ်လို့နေမယ်ဆိုလို့ရှိရင်အဲ့ဒါဘဝအဖို့ပဲအဲ့ဒီအဖို့နဲ့နေနိုင်အောင်ကြင်ကြံနိုင်အောင်ဆိုတဲ့
ရည်ရွယ်ချက်နဲ့တန်းပညာကလေးတွေကိုဦးဇင်းတို့ဒီမှာဝါရုံငရေရပိယိပဋ္ဌံအာဂုံရအောင်သင်ပေးနေတယ်။ဒါအတန်တရားအတွက်လည်းရည်ရွယ်တာပဲ။အသက်ကြီးလာတဲ့အခါတည်းသူတို့ဘဝအတွက်အဖို့ကြီးအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဦးဇင်းတို့လှုပ်ဆောင်ပေးနေပါတယ်။နော်။ဟိုတို့ဒီမှာပြောစီပြည့်စီကျောင်းမှာကိုရင်ရှိစီတော့ဆိုတဲ့ဆန္ဒနဲ့ဖုံဖုံတို့အလုပ်လုပ်နေတာမဟုတ်ဘူး။ဖုံဖုံတို့ကျောင်းမှာရင်းနှောင်းတော့ဒါကျောင်းသူကျောင်းသား4-500 နဲ့တန်းပညာသင်ပေးနေတာဒီလိုဆုံးကကုန်းကတည်းဘုံဘုံတို့ကြောင့်မှရှိမယ်လို့လဲမိုက်90ထဲမှာတွေးလဲမတွေးခဲ့ဘူးရှိလဲမရှိခဲ့ဘူးဟောရှင်သာမဏေလေးတွေရှိလာတော့ဘုံဘုံမှာကုန်းကြစိတ်တွေနားတာပဲဆိုပြီးတော့ကိုယ်နိစ္စရာတကာရကမတွေကဝါရုံငရေရလဲကြိုးချကြိုးချဟိုတလကြော်စော်ဇာလောက်ဘေးရတော့ဘုံဘုံပတ်ဆံကြီးလို့လှုပ်တဲ့ထင်ကြတာဖို့စော်အတီးဆုံးပဲဦးဇင်းတို့ကျောင်းသူကျောင်းသားတွေငါလှုပ်ချင်တယ်ကွာရွာမှာနေလို့ရှိရင်ဘဝဒီလိုနဲ့အသက်ကုန်သွားလိုက်မယ်အသက်ကြီးသွားလိုက်မယ်သူတို့ဘဝတမူပန်းချောင်းပညာလေးတွေကိုစီကိုစီပါသွားအောင်ဒီလိုလှုပ်မကွာဆိုငါကားတွေရောင်းတယ်ရောင်းသားတွေအကျိုးဖို့လုပ်တဲ့ကားတွေရောင်းတယ်ရောင်းပြီးတော့တရားတော်မှဆုံးကကွန်းကမရှိလေဒီကရတဲ့ရောင်းလို့ရတဲ့ကားနဲ့ငါတို့တဝါတွန်းကားနှစ်စီးစားတယ်မကုန်ဘူးဆိုပြီးတော့ဦးစင်းတို့ဒီလိုရည်ရွယ်ချက်နဲ့လှုပ်ခဲ့တာဒီထဲမှာတရားကမတွေကလာပေါ်ကြတာဦးစင်းမှာတော်တော်ဝမ်းလဲတာတယ်အထောက်ကူလည်းပြူတယ်နော်ဒါမင်းတို့လာလှုပ်တဲ့ရည်ရွယ်ချက်ဝမ်းနဲ့အောင်လို့ပြောတာပါဇာနေဟုတ်လားတို့เจ้าမှာကိုရင်နေသင်္ကန်းဝယ်လေးတွေနဲ့နင်းနေရုံနဲ့မဟုတ်ဘူးကုကွန်နေကိုရင်လေးတွေစိတ်ဝင်စားတဲ့ကလေးတွေနင်းရတဲ့ကွန်ပျူတာဆိုလို့ရှိရင်သူတို့ကသူစာစီစာရိုက်တောင်ရနေကြပြီအကုန်လုံးပါဠိတော်တွေတောင်မှတချို့ကကုရိုက်နေပြီဝမ်းသာစရာကောင်းတယ်ဘုံဘုံလဲဝမ်းသာတင်ကြပေးတဲ့တပည့်တွေကိုလည်းယေရှုလည်းတင်မတော်လို့လူထွက်သွားတော့မှသူတို့ဟိုသူညစီလုံးမယ်ဆိုကွန်ပျူတာလောက်ကတော့ရိုက်တက်သွားပြီကွာတန်းပညာတော့5တန်း6တန်း9တန်း10တန်းလေးတွေဆိုတော့မရှိဘူးပေါ့ကွာအင်္ဂလိပ်စာလည်းတော်တော်အခြေခံကောင်းလေးတွေသူတို့ရသွားကြပြီဝမ်းသာစရာကောင်းတယ်အဲယနေ့ဒါမင်းတို့ရည်ရွယ်ချက်ကဒီလိုပင်ကြားတင်ကြားနေတဲ့ကိုရင်လေးတွေရှင်သာမဏေလေးတွေကိုငါတို့ဆွမ်းတထဆွမ်းတနက်ဒီလိုရတာပဲလို့ဝမ်းသာဝမ်းသာထားဟုတ်ပလားမဲ့ကြီးနော်အဲ့လိုထားပြီးတော့ကဲမသွန်းရွှေပုံဤနှစ်နှစ်ဒီမွေးနေ့မင်္ဂလာခါကာလသမယ၌တရဏဂုံသုံးပါးနဲ့တကွာအင်္ဂါ၅ပါးရှိတဲ့သီလကုသိုလ်ဖရာမူထတန်ဃာတော်အရှင်သူမြတ်တို့ဟာဆွမ်းခဲဝယ်လူရန်ဆက်ကလူရန်အကျင့်တိဟူသောဘောဇနာဒါနာကုသိုလ်မိမိတို့ဤကိုရင်ကိုပသွားလေရာရာဌာနတို့၌အန္တရေဘေးရန်ယမန်ခတ်သိငင်းလို့ငိမ့်ပါစေခြင်းအကျိုးငါမြတ်စွာဘုရားသခင်ဤပိယိတ်တရားတော်မြတ်ကိုရိုးရိုးသေးသေးလေးလေးစားစားနာကြခြင်းဒီဟုသောဓမ္မတဝနာကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်ဘုရားတပည့်တော်တပည့်တော်မတို့သည်ဘေးခတ်သိယံခတ်သိအန္တရေခတ်သိကြောင်းကြခတ်သိငင်းငိမ့်၍အခါခတ်သိသွားလေရာရောက်လေရာဌာနတို့၌နဲ့နဲ့တရားယောဂတရားအစာငတ်ဟုဆိုအပ်သောကကြီသုံးပါးကြော်လွှားကမိမိတို့သည်မအိုရာမနာရာမတေရာဖြစ်သောနိဗ္ဗာန်ချမ်းသာကိုရပါရစေရောက်ပါရစေလို့ဝမ်းသာဝမ်းသာထားပြီးတော့လှူဒန်းကြကုန်ရသည်မတွန်းရွှေပုံဤရွှေပုံဥဤကိုစားမိဘရောဖိုးဖွားတွေရောဦးကြီးဦးလေးတွေရောဝစီကံကုသိုလ်ယူတဲ့အနေနဲ့အားလုံးလိုက်ဆိုကြအောင်အရှင်ဖေယားအရှင်ဖေယားဖေယားအစ်ဖေယားအစ်ဝန်ဒီခေ၌ဝန်ဒီခေ၌တရားအစ်တရားအစ်ထွန်းဒီခေ၌ဝန်ဒီခေ၌တန်ဃာအစ်တန်ဃာရှိသည့်ခေ၌ရှိသည့်လူသစ်ကြပါကုန်သောဘုရားတပည့်တော်တပည့်တော်မတို့သည်ကောင်းမှုပြုလျင်ကောင်းကျိုးရ၏မကောင်းမှုပြုလျင်မကောင်းကျိုးခံစားရ၏ဤနည်းအားဖြင့်ကံကို၎င်းကံဤကျိုးတရားကို၎င်းယုံကြည်သောတရားတရားဖြင့်ကျေဥစွာတရဏဂုံသုံးပါးနှင့်တကွ
သင်္ကာ၅ပါးရှိသောသီလတော်ညတ်တို့ကိုကျင့်သုံးခံယူသောက်တည်ပါကုန်၏မတ်သွန်းရွှေဘုံဟု၏နှစ်နှစ်သေးမွေးနေ့မင်္ဂလာအခါကာလသမယ၌အသက်ရှည်စွာအနာမဲ့ရေးရံမေခင်ကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါဖရာမူထာတန်ဃာတော်ရှင်သူမြတ်တို့အားမွန်မွန်နဲ့နဲ့စီမံထားတော်ဆွမ်းခဲပွဲဘောဇဉ်တို့ကိုဆက်ကလူတန်းပါကုန်အံ့အရှင်ဖရာအထူးအားဖြင့်ရှင်ဖရာဤပြောင်းနိုင်ပညာသင်ကြားရန်အခက်ခဲရှိသောကျောင်းသားကျောင်းသူတို့အားအခက်အခဲမရှိပါစေခြင်းအကျိုးငါသာဝရငွေပရိသာဖြင့်ပညာရေးပရိသာဖြင့်ယတသိန်းကိုမတ်သွန်းရွှေဘုံဦး၏မွေးနေ့မင်္ဂလာဤချိန်ခါ၌ပညာရေးပရိသာဖြင့်စိုက်ထူလူတန်းပါကုန်၏ရှင်ဖရာအရှင်ဖရာဖရာတပည့်တော်တို့၏သမီးလေးမတ်သွန်းရွှေဘုံဦးသည်အသက်ရှည်ပါစေကျမ်းမာပါစေချမ်းသာပါစေပညာတတ်ကြီးဖြစ်ပါစေဘေးခတ်သိမ်းညံခတ်သိမ်းအန္တရာယ်ခတ်သိမ်းကျင်းငိမ့်ပါစေဤသို့ဤရွယ်၍ဘုရားတပည့်တော်တပည့်တော်မားတို့သည်မြတ်စွာဘုရားသခင်ဤအန္တရာယ်ကင်းธรรมเสธรรมเสธมีเตยาดอเนี่ยโกโยโยตีติโยโยตีติลีลีซาซาลีลีซาซานาจาบากุนอั้นนาจาบากุนอั้นศีลพยาศีลพยาโทมะตะบะโทมะตะบะพยาตะบิดอพยาตะบิดอตะบิดอมาโรติตีตะบะโรติบวะไดบวะไดบวะไดไนบวะไดนาโลเลเตมะชิโลเลเตมะชิเตโซไนดอသတုပစ္စယခေါ်ဆိုအပ်သောပစ္စည်းလေးပါအလို့ငါတန်ဃာတော်ရှင်သူမြတ်တို့၏ကိုယ်ဤကိုကြည်မှန်း၍နဝကမ္မဝတ္ထုငွေတို့ကိုဆက်ကလူတန်းပါကုန်အံ့ရှင်ဖရာဖရာဖရာတပည့်တော်မတ်သွန်းရွှေဘုံဦး၏ဝိနည်းဘွဲကိုအကြောင်းပြု၍ဖရာတပည့်တော်တပည့်တော်မတို့သည်သောက်တည်အပ်သောသီလကုသိုလ်လူတန်းအပ်သောဒါနကုသိုလ်ဉာဏ်နာမတ်သားရသောဓမ္မတဝနာကောင်းမှုကုသိုလ်ကံစေရနာတို့ကြောင့်ဘုရားတပည့်တော်တပည့်တော်မားတို့သည်မတ်သွန်းရွှေဘုံဦးနှင့်ထတ်တူထန်းသာဘုရားတပည့်တော်တို့သည်လည်းသက်ရှည်ရပါလို၏ကျမ်းမာရပါလို၏ချမ်းသာရပါလို၏ဒီတို့ဆုတောင်း၍ဒံပါကုန်၏ရှင်ဖရာအရှင်ဖရာယနေ့ယခုလူတန်းရသောဒါနကုသိုလ်သောက်တည်ရသောသီလကုသိုလ်ဉာဏ်နာမှတ်သားရသောဓမ္မတဝနာကောင်းမှုကုသိုလ်ကံစေရနာတို့ကြောင့်ဘုရားတပည့်တော်တပည့်တော်မားတို့သည်ဒုက္ခသစ္စာဝိချမ်းသာ၌
Dhanatamudaya. Amajave. Dukha nyayam. Adinyate. Ludan. Sakyabhago yi. Shyampaya. Shyampaya. Yaneyaku. Ludanyato. Dhanatila. Bhavanasu. Yagamudo yi. Pobhagago. Yezudeya. Lonjima gondo. Nigen pagen. Sayada kendoa. Nya be we bago yi. Nya be we bago yi. Tuga ten. Ijango. Inego. Inego. Idango. Sangchao jia gondo. นันเนกอนันเนกอนาบองโดอาละกองพระยาตะบิดอโดอาพระยาตะบิดอโดอาอสะสะยายาอสินติอองสร้างจ่องณีจะกงโดเนงกองมะเนงกองอบองเนยสวาตัตตวะบองโดอาละกองเนยมะเนอะเนยมะเนอะเสียเนตุอาละกอง ကိုယ်ဆောင်နဲ့ကိုယ်ဆောင်နဲ့ကျောင်းဆောင်နဲ့အစထားရွေးကျောင်းဆောင်နဲ့ရာကြပါစေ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 ပြီးငှဝေသည်ကောင်းထွေသာတုကောင်းထွေသာတု ချိန်ကာနဲ့ကြွားရောက်တော်မူတဲ့ကြောင့်သောတန်ဃာတော်ရှင်သူမြတ်တို့ဖရာယနေ့ဆွမ်းတာရကဥဇာနေဥဆွမ်းတာဤကာမတော်နှံ့ဤလိုက်မိသားစုအမှုတုယနေ့မျက်မှောက်ရှိသူတော်စင်အမျိုးကောင်းသားအမျိုးကောင်းသမီးတို့သည်အန္တရာယ်ကင်းကြပါစေဘေးကင်းကြပါစေရန်ကင်းကြပါစေကြောင်းကြခတ်သိမ်းကင်းကြပါစေဆင်းရဲခတ်သိမ်းကင်းကြပါစေ နှလုံးစိတ်ဝမ်းအေးချမ်းကြပါစေဒေါမနတကင်းကွာစိတ်ချမ်းသာကြပါစေဒုက္ခကင်းကွာကိုချမ်းသာကြပါစေဤကဲ့သို့နှလုံးသွင်း၍ယနေ့ဆွမ်းတာရေကဆွမ်းတာဤကာမအပေါင်းသူတော်ကောင်းနှင့်တကွယနေ့မျက်မှောက်ရှိသူတော်စင်အမျိုးကောင်းသားအမျိုးကောင်းသမီးတို့ဤဘောနိုင်စေရနာမေတ္တာတရားရှိထား၍အန္တရာယ်ကင်းပရိတ်တရားအချင်းနှင့်ဘေဒနာတော်မူကြရမှာဖရာ Mandasakawaledu Adarakesanu Devada Dadama Munirazata Vada Dama Davana Galo Yambadanda Dama Davana Galo Yambadanda Dama Davana Galo Yambadanda Namo Dada Bhagavata Arado Dama Dambu Dada Namo Dada Bhagavata Arado Dama Dambu
miyada kulinda pongala. Ina mga olo tawaga dango. Neo bahu neo. Yagi neo intani garaniyo. Nodana mumya gita logata. Eo bodan taranda nandama nangisa bigo. Yama zamina dama loma anona hitani. Yano ni meda wa mingliza. Yodamna bodhukunata dado. Amego dhukumina agar.
耶代颂，我们对耶代颂。